အားလုံးပဲမင်္ဂလာပါကျွန်တော် web development channel ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်အဲ့တော့ကျွန်တော်ဒီပိုင်းမှာကျွန်တော်ဘာကြောင့်ပြောရမလဲဆိုလို့ရှိရင်တော့ကျွန်တော် media query ပေါ့နော်ကျွန်တော် media query နဲ့ကျွန်တော် mobile responsive ပေါ့နော် mobile responsive ဆိုတာလည်းအဲ့ responsive ပေါ့နော်ကျွန်တော် device ပေါင်းဆိုတော့ responsive ဖြစ်အောင်ကျွန်တော်ဘယ်လိုရေးမလဲဆိုတဲ့အကြောင်းကိုကျွန်တော်ပြပြပေးပါဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုစလိုက်ရအောင်အဲ့တော့ကျွန်တော်ကဒီမှာ HTML file တစ်ခုကိုကျွန်တော်စောက်လိုက်ပါဒီမှာ CSS တွေရပါဘူးเนาะအဲ့တော့ကျွန်တော်ကဒီမှာRESPONSIV responsive.css ဆိုပြီးတော့ကျွန်တော်စောက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ကဒီဘက်မှာကျွန်တော်က RESPONSIV responsive.html ဆိုပြီးတော့ကျွန်တော်စောက်လိုက်မယ်အဲ့ကျွန်တော်ကျန်တဲ့အားပြပြီးတော့ကျွန်တော် HTML file ကိုကျွန်တော်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ RESPONSIV responsive ဆိုပြီးတော့ကျွန်တော်ရေးမယ်ဟုတ်နော်အဲ့တော့ကျွန်တော်တို့ကဟုတ်ပြီနော်ကျွန်တော်ဒီမှာ h1 ကျွန်တော်က h1 ဟုတ်ပြီနော် h1 တစ်ခုကျွန်တော်ရေးမယ်ပြီးလို့ရှိရင်ဒီကောင်ကိုကျွန်တော်က part left left လို့ပဲ left part လို့ပဲကျွန်တော်ရေးလိုက်မယ်ဟုတ်ပြီနော် left part လို့ရေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော် h2 ကျွန်တော် rnht right part လို့ကျွန်တော်ရေးလိုက်ဟုတ်ပြီနော်ဒီကောင်ကျွန်တော် h1 လို့ပဲကျွန်တော်ရေးမယ်โอเคပြီးလို့ရှိရင်ကျွန်တော် link လာချိန်မယ်CSS တွေက responsive.css လို့ရှိရင်ကျွန်တော်ဒီဘက်က responsive မှာကျွန်တော်ကဘာရေးမလဲဆိုတော့ကျွန်တော်လည်းကျွန်တော်ဒါကိုရင် run လိုက်မှာပေါ့နော်ကျွန်တော်က browser ထဲကိုသွားဒီနေရာမှာကျွန်တော်ကဘာလဲဆိုလို့ရှိရင် responsive.html ဒီမှာ left part နဲ့ right part ရှိတယ်အဲ့ဒါကိုကျွန်တော်တို့က flow left နဲ့ကျွန်တော်ကကတ်မယ်ပေါ့နော်အဲ့တော့ကျွန်တော်နှစ်ခုလုံးကိုကျွန်တော်က h1 နှစ်ခုလုံးကိုကျွန်တော်ကwidth ကို50% ကျွန်တော်ပေးလိုက်မယ်အဲ့ဆိုတိုးသွားလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်ကflow left ပေါ့နော် flow left ဆိုပြီးကျွန်တော်ထားလိုက်မယ်ဆိုရင်ကျွန်တော် left part နဲ့ right part ကျွန်တော်တို့ကရပါပြီပြီးလို့ရှိရင်ကျွန်တော်ကဒီမှာကို test align ကိုကျွန်တော် center ထားလိုက်မယ်ဟုတ်ပါတော့ဒါဆိုရင် left part နဲ့ right part နောက်ခုရှိတယ်ကျွန်တော်သိတာအောင်ကျွန်တော်ကh1 ရဲ့ကျွန်တော်က first child ကိုbackground color ကျွန်တော် red red ပေးကြည့်မယ်ဟုတ်ပြီနော်ဒါ background color red ပြီးလို့ရှိရင်ကျွန်တော်က h1 ရဲ့ last child ကိုကျွန်တော်က background color blue ပေးလိုက်ဟုတ်ပြီနော်background color blue let's try okay ကျွန်တော်ဒီကောင်ကိုကျွန်တော် div တစ်ခုအုပ်လိုက်မယ် div header ဆိုပြီးကျွန်တော်အုပ်လိုက်မယ်ပြီးလို့ရှိရင်အဲ့ကောင်ကိုဟုတ်ပြန်ရေးလိုက်မယ် h1 left part right part ဟုတ်ပြီနော် okay left part နဲ့ right part ကျွန်တော်ရပြီအဲ့တော့နှစ်ခုလုံးကိုကျွန်တော်က color ကို white ထားမယ်ဟုတ်ပြီleft part နဲ့ right part နှစ်ခုရှိရပါတော့အဲ့မှာကျွန်တော်ဒါဒီကျွန်တော် PC view မှာကျွန်တော်က left partနဲ့ right part နှစ်ခုဒီလိုဘေးချင်းရှင်ရထားတယ် okay ကျွန်တော်က inspect ထောက်လိုက်မယ်ဟုတ်ပြီနော်ဒီချိန်ကျွန်တော်ဒီမှာ wide device ကိုကျွန်တော်ရေးလိုက်ဒါဆို320ကြောက်ရှင်ကျွန်တော်အဆင်မပြေတော့ဟုတ်ပြီနော်ဒီမှာကျွန်တော် mobile site တွေရှိတယ်320ရှိတယ်385ရှိတယ်425ရှိတယ်968ရှိတယ်1024ရှိတယ်ဟုတ်ပြီနော်အဲ့တော့ site နဲ့ကျွန်တော်ကအရင်ဆုံးကျွန်တော် site နဲ့ကျွန်တော်ဒါနောက်ဆုံး 4K တွေရှိရပါတော့2560 pixel ထိကျွန်တော်ကရှိတယ်အဲ့တော့ လောဆယ်ကျွန်တော် site နဲ့ကျွန်တော်အရင်ရေးပြမယ်အဲ့တော့ဘယ် site နဲ့ဘယ် site အတွင်းကြားကိုကျွန်တော်ဘယ်လိုပေါ်စေခြင်းလဲဆိုပြီးကျွန်တော်ရေးလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကအရင်ဆုံးပထမဆုံးကျွန်တော် media query ရေးတော့မယ်ဆိုရင်media ဟုတ်ပြီနော်media လို့ရှင်ကွင်းစာကွင်းပိတ်ကွင်းစာကွင်းပိတ်ဟုတ်ပြီနော်ဒါဒီလိုလာတယ်လို့ရှင်ပထမဆုံးတစ်ခုဒီကျွန်တော် minimum ဟုတ်ပြီနော် minimum width ကျွန်တော်ကဘယ်လောက်အနည်းဆုံးဘယ်လောက်လဲပေါ့နော်အနည်းဆုံးဥပမာကျွန်တော်က1440
pixel ထုတ်ထားလိုက်မယ်ဟုတ်ပြီနော်ပြီးကျွန်တော် maximum width အများဆုံးကျွန်တော်ကအများဆုံးကိုကျွန်တော်က2560sorry ခဏလေးဂျားထဲမှာတချို့ရှိအောင်1024 1440ဟုတ်ပြီ1440 pixel ကိုကျွန်တော်အများဆုံးထားလိုက်မယ်တော့1024 pixel ပေါ့နော်1024 pixel ဒီမှာ1024 pixel ဟုတ်ပြီနော် pixel ဆိုပြီးကျွန်တော်ထားလိုက်မယ် okay ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီ site တွင်းမှာဆိုလို့ရှိရင်ဟုတ်ပြီနော်ဒီ site တွင်းမှာဆိုလို့ရှိရင်ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင် h1 ကိုကျွန်တော်အပြည့်ပေးမယ်ဟုတ်ပြီနော် h1 ကိုအပြည့်ပေးမယ်သို့ပေမဲ့ကျွန်တော်ဒီ last time ကိုဖြုတ်မယ်ဟုတ်ပြီနော်ပြောတဲ့ဘောပေါက်တယ်နော်ဒါဒီကျွန်တော်ပုံမှန်ချိန်နေဟုတ်ပြီနော်ပုံမှန်ချိန်နေမှာကျွန်တော်ဒီကောင်တွေအကုန်လုံးအလုပ်လုပ်တယ်ဟုတ်ပြီအဲ့တော့1024 pixel ဒီ site ကနေပြီးတော့1440 pixel ဒီ site အတွင်းကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် left back တစ်ခုပဲအပြည့်ပေါ်မယ် right back ဖြောင်းမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအရင်ဆုံးအပြည့်ပေါ်မယ်ဆိုတော့ h1 ကိုကျွန်တော်ယူမယ်အဲ့ဒီကောင်ကျွန်တော်တို့က width ကို 100% ပေးမယ်ဟုတ်ပြီနော်နောက်တစ်ခုဒီကျွန်တော်ဘာလဲဆိုလို့ရှိရင် right back ကိုဖြောင်းမယ်အဲ့တော့ right back ဒီကျွန်တော် h1 ရဲ့ last time ဟုတ်ပြီနော် last time ကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် display none ထားလိုက်မယ် okay အဲ့တော့1440 pixel ဟုတ်ပြီနော်1024 pixel နဲ့1440 okay ဒါဒီ2560ကျောက်ရှိကျွန်တော်နှစ်ခုလုံးပေါ်တယ်1440 pixel ဟုတ်ပြီဒါဒီကျွန်တော်1440 pixel 1024 pixel ဟုတ်ပြီနော်ဒါဒီ1024 pixel အဲ့တော့ဒီမှာဒီကြားလဲဆိုလို့ရှိရင်ကျွန်တော်ကတစ်ခုလည်းပေါ်တယ်ဒါပေမဲ့1024 pixel အောက်ဟုတ်ပြီနော်ကျွန်တော်ဒီမှာ1024 pixel 968ဆိုလို့ရှိရင်ကျွန်တော်နှစ်ခုပြန်ပေါ်လာပြီကျန်တဲ့ဟာဆိုကျွန်တော်အကုန်လုံးနှစ်ခုပြန်ပေါ်လာပြီဒါပေမဲ့1024 pixel ဆိုလို့ရှိရင်တစ်ခုလည်းပေါ်တယ်1440 pixel အထိတစ်ခုလည်းပေါ်တယ်သူ့ထက်နည်းနည်းလေးကြီးဝါနဲ့ကျွန်တော်ကဒီမှာပြန်ပေါ်လာပြီဟုတ်ပြီနော်ဒါဒီဒါသဘောတရားကျွန်တော် media query ရဲ့သဘောတရားကိုကျွန်တော်ပြောပြတာဟုတ်ပြီနော် media query ကျွန်တော်ဒီလိုရေးလို့ရတယ်ဒီမှာကျွန်တော် minimum width အနည်းဆုံးဘယ်လောက်လာမလဲ maximum width ဘယ်လောက်အနည်းဆုံးလာမယ်ကျွန်တော်ပြင်ရေးလို့ရတယ်ပြီးလို့ရှိရင်ကျွန်တော်ဒီကောင်ဒီမှာကျွန်တော်ပြင်ကျင်တဲ့ကောင်ပေါ့နော်ပြင်ကျင်တဲ့ကောင်ကျွန်တော် position တဲ့ကောင်ကျွန်တော်ဒီမှာလာပြီးတော့ပြင်မဲ့ကုတ်ကိုပဲပြင်မဲ့ property ကိုပဲကျွန်တော်ဒီမှာလာရေးလို့ရတယ်ဟုတ်ပြီနော်ဒါဒီတစ်ခုဟုတ်ပြီနော်ဒါဒီတစ်ခုအဲ့တော့နောက်တစ်ခုကကျတော့ကျွန်တော် responsive ပေါ့နော် mobile responsive အတွက်ကျွန်တော်ဘယ်လိုရေးမလဲဆိုလို့ရှိရင်ကျွန်တော်ကအများအား968 pixel မှာအများနဲ့ကျွန်တော်ချိန်မယ်ဟုတ်ပြီနော်968 pixel ရောက်တာနဲ့968 pixel အောက် pixel တွေအားလုံးဒီကျွန်တော် mobile အတွက်ဖြစ်စေရမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က add media ဟုတ်ပြီနော် media ကျွန်တော် screen and ကျွန်တော်ကဒါမှမဟုတ်ကျွန်တော်maximum width ပေါ့နော်media screen and maximum width ဆိုတော့ရတယ်အများဆုံးကျွန်တော်တို့က968 pixel အထိပဲကျွန်တော်အလုပ်လုပ်မယ်ဟုတ်ပြီနော်ဒီထဲကကုတ်တွေအားလုံးဒီအများဆုံး968 pixel အထိပဲအလုပ်လုပ်မယ်အဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်နှစ်ခုလုံးကိုကျွန်တော်က h1 width ကိုကျွန်တော်က 100% အပြည့်ထားတယ်ဟုတ်ပြီနော်အဲ့ကျွန်တော်ကဒီမှာလာကြည့်968 pixel အောက်တဲ့အကုန်လုံးဒီကျွန်တော်က width ကအပြည့်ပေါ်တယ်ဟုတ်ပြီနော်ကျွန်တော်အပြည့်ပေါ်တယ်ဒါပေမဲ့968 pixel အထက်တစ်ဆင့်တိုးရတယ်969ဖြုတ်သွားရတယ်ကျွန်တော်ဒီမှာနှစ်ခုရှင်ရက်ပြန်ပေါ်သွားပြီဟုတ်ပြီနော်ကျွန်တော်ဒါဒီကျွန်တော်တို့က responsive အတွက်ကျွန်တော်ကရေးတာဖြစ်ပါတယ်အဲ့တော့ responsive အတွက်ကိုကျွန်တော်ဒီလိုမျိုးရေးလို့ရတယ်ကျွန်တော်ဒီ code နဲ့သုံးပြီးတော့ဒီထဲမှာကျွန်တော်ပြင်ဆင်ခြင်းတဲ့ကောင်တွေအားလုံးကိုကျွန်တော်လာရေးလို့ရတယ်အဓိကကျွန်တော်ဘာ responsive ဖြစ်အောင်ပြင်ရလဲဆိုလို့ရှိရင်အဓိက horizontal scroll bar တက်လို့မရဘူးကျွန်တော် vertical scroll bar ကြိုက်တော့တက်လို့ရတယ်ဒီ horizontal scroll bar ဒီလိုကြီးဆွဲရတယ်ဆိုတာမဖြစ်ရဘူးဟုတ်ပြီနော်အဲ့တော့ဒါကတော့ကျွန်တော် project ရေးတဲ့လူတွေဆိုရင်ကျွန်တော်ပို့သိလိမ့်မယ်အဲ့တော့ project ရေးတဲ့ခါကျတော့ကျွန်တော်ဒီရေးလိုက်တဲ့ကုတ်တွေကပေါ့နော်ဒီ PC site မှာတော့အဆင်ပြေတယ် mobile site ကြောက်ရှင် view set ပြန်တော့ဖြစ်နေတတ်တာရှိတယ်အဲ့တော့ mobile site တက်ကိုကျွန်တော် like ညှိရတဲ့ခါကျတော့ရှင်ကျွန်တော်ဒီကောင်လေးတွေဒီ media screen media query လေးတွေကိုကျွန်တော်သုံးပြီးတော့ရေးလို့ရတယ်အဲ့တော့ media query ကိုကျွန်တော်မျိုးသုံးပြရတယ်ပထမဆုံး minimum maximum width နဲ့ရှင်းပြီးသုံးပြရတယ်ပြီးရင်ကျွန်တော် maximum width နဲ့ရှင်းပြီးတော့သုံးပြခဲ့တယ် okay minimum width နဲ့ကျွန်တော်ရှင်းပြီးသုံးပြမယ် media screen and minimum width ကျွန်တော်ကအနည်းဆုံး1440 pixel အနည်းဆုံးသူ့ထက်အောက်သူ့အောက်ကြားတဲ့ကောင်တွေကြောင့်အလုံးမလုပ်တော့အနည်းဆုံး1440 pixel လောက်ပဲအလုပ်လုပ်မှာအဲ့တော့ဘယ်မှာအလုပ်တော့လုပ်မလဲဆိုလို့ရှိရင်ကျွန်တော်ဒီ2560 pixel နဲ့ 4K ပေါ့နော် 4K နဲ့ကျွန်တော်ဒီ1440 pixel ကြားမှာသူအလုပ်တော့လုပ်ဟုတ်ပြီနော်ကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် H1 တစ်ခုလုံးကိုကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင် display နန်းထားပလိုက်မယ်
6ပလိုက်တော့ဟုတ်ပြီနော်ဒီမှာကြည့်မရှိတော့ဘူး1440 pixel မှာမရှိတော့ဘူး2560ဒီမရှိတော့ဘူးဟုတ်ပြီနော်1440ပြန်လာသူ့အောက်ကိုကျွန်တော်တစ်ဆင့်နှိမ့်ကြည့်ပြန်ပေါ်လာတယ်ဟုတ်ပြီ1439မှာကျွန်တော်ကပြန်ပေါ်လာတယ်1439ကျကျွန်တော်ဘယ်ရောက်သွားလဲဆိုလို့ရှိရင်ကျွန်တော်ကဒီမှာဟုတ်ပြီနော်ဒီ straight တက်ကိုရောက်သွားဟုတ်ပြီနော်ပြန်စီပြရလို့ရှိရင်ကျွန်တော်ဒီမှာဟုတ်ပြီနော်ဒီမှာဒီကောင်ရင်လာတယ်ပြီးတော့ရှေ့ဒီကောင်လုတ်တယ်ပြီးတော့ရှေ့ဒီကောင်လုတ်တယ်ဟုတ်ပြီနော်အဲ့တော့ဒီမှာ1440 pixel 1220 pixel အထိကျွန်တော်ဒီကောင်ကိုအလုပ်လုပ်နေတယ်ပြီးကြလို့ရှိရင်ကျွန်တော်က1024 pixel ပြီးသွားလို့ရှိရင်ကျွန်တော်968 pixel ကြာလို့ရှိရင်ကျွန်တော်ကဒီကောင်ကိုအလုပ်လုပ်သွားတယ်ဟုတ်ပြီနော်အဲ့တော့ဂျားတဲ့ကောင်တွေကြာတော့ကျွန်တော်ကမရေးထားတဲ့ကုတ်တိုင်းကျွန်တော်အလုပ်လုပ်တယ်ဟုတ်ပြီနော်ရှင်ရန်နေတာအလုပ်လုပ်တယ်โอเคအဲ့တော့ဒီဗီဒီယိုကြည့်ပြီးတော့ကျွန်တော် responsive အကြောင်းကို media query အကြောင်းနားလည်မယ်လို့ယုံကြည်တယ်အဲ့တော့နောက်ဗီဒီယိုမှာကျွန်တော်က flash box အကြောင်းကိုကျွန်တော်ပြပြပါမယ်အဲ့တော့ဒီဗီဒီယိုကဒီလောက်ပါပဲအားလုံးကျေးဇူးအများကြီးတင်ပါတယ် Web Developer Channel ပါ